ယခုအခါရွတ်ဆိုပူဇော်ကြရမှာကတော့ဘေးရန်မှန်သမျှကိုအောင်မြင်နိုင်တဲ့ဂါထာတော်ကြီးပဲဖြစ်ပါတယ်ဒီဂါထာတော်မြတ်ကြီးဟာမြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့အောင်တော်မူပုံတွေကိုဖွဲ့နှွဲပြီးတော့တည်ကုန်းထားတဲ့အတွေ့နေ့စဉ်ရွတ်ဘတ်တရေစေခြင်းအဖြစ်မိမိတို့ရဲ့အခက်အခဲဟူးသည်မြတ်အကျဉ်းစီဟူးသည်မြတ်အောင်မြင်မှုရရှိနိုင်ကြပါတယ်ယုံကြည်စိတ်ချစွာဖြင့်ရွတ်ဆိုပူဇော်ကြပါကအထူးမြတ်တဲ့အကျိုးအာနိသင်များတွေ့သည့်ခံစားကြရမှာပါဒီကာတော်နဲ့ပတ်သက်ပြီးမှတ်သားရဘူးတာကတော့ဇလင်းမျိုးစားစီသူကျော်ထင်းဟာဂုဏ်တော်ကိုးပါးကိုတနေ့လျင်တစ်ထောင်ပရိစိတ်ပြီးတော့ယခုရွတ်ဆိုကြရမယ်ကာထာတော်ကြီးကိုတနေ့လျင်တစ်ထောင်ရွတ်ဖတ်ပူဇော်လေးရှိပါတယ်တို့အတွက်ကြောင့်တဲ့စီသူကျော်ထင်းဟာစစ်တိုက်တိုင်းအနိုင်ရရှိခဲ့ပါတယ်။အောင်မြင်မှုတရဖူစောင့်နိုင်ခဲ့ပါတယ်။ဒီနေ့မှာဆင်းရဲသူမတယောက်ကအိမ်နိုင်တူရကနေရွှေအိုးတစ်လုံးရလို့စီသူကျော်ထင်းဘယင်မင်းကိုစစ်တပ်ဖို့ယူဆောင်လာပါတယ်။ဒီချိန်မှာစီသူကျော်ထင်းဟာဒီဂါထာတော်ကြီးကိုရွတ်ဆိုပူဇော်နေခြင်းဖြစ်ပါတယ်။ဂါထာတော်ကိုရွတ်ဆိုပူဇော်နေခြင်းရွှေအိုးလာရောက်စစ်တခြင်းခံရတဲ့အတွေ့အလွန်တရာဝမ်းမြောက်ဝမ်းသာဖြစ်သွားခဲ့ပါတယ်စစ်တလာတဲ့ဒီရွှေအိုးကိုလည်းပဲစီသူကျော်ထင်ကသူ့စင်းရဲမကိုပြန်ပြီးတော့ပေးလိုက်ပါတယ်ဒါကြောင့်ဒီဂါထာတော်ကြီးကိုရွတ်ပတ်ပူဇော်ကြတဲ့ရွှေတော်မျိုးတော်များအရက်လေးမျက်နှာအရက်ရှစ်မျက်နှာကစိန်ရွှေငွေကြောက်တန်ပရမများစတဲ့ရရဏတွေဝင်လာမဆဲတသေးသေးဖြစ်ကရှင်ပြုံးပျော်ရွှင်နိုင်ကြပါစေလို့ပထနာပြုရင်းဂါထာတော်ကြီးကိုရွတ်ဆိုပူဇော်ပြပါမယ်ပထဝီမလသုံးတရီသဗ္ဗညုဘောဓိမန္တလေးပထဝီမလသုံးတရီသဗ္ဗညုဘောဓိမန္တလေးအသင်ချေယံမာရတိနံဇေယောဇယတုမင်္ဂလံဒေဝဗုဒ္ဓကိလေသင်္စခန္ဓမဲစုပိသင်္ခါရပင်စမရံစီနောဗုဒ္ဓောတံတေဇာတာဘဝတုမေကာထာတော်နှစ်ပုဒ်ကိုပြန်ပြီးတော့ရွတ်ဆိုပြပါမယ်ပထဝီမလသုံးတရီသဗ္ဗညုဘောဓိမန္တလေအသင်္ချေယံမာရတိနံဇေယောဇေယတုမင်္ဂလံဒေဝဗုဒ္ဓကိလေသင်္စခန္ဓာမဲ့စုပိသင်္ခါရံပင်စမာရံဇီနောဗုဒ္ဓောတံတေဇာတာဘဝတုမေကာထာတော်ရဲ့အနှစ်မြန်မာပြန်ကိုလည်းပဲရွတ်ဆိုပြပါဦးမယ်ပထဝီမလသုံးတရီမြေရုမချာကြီးမလွန်မင်းကောင်းမြတ်သောသီခဉ္စရှိသောဘောဓိမန္တလံသဗ္ဗညုတဉာဏ်ရစ်တံကြခိုင်ဘောဓိမန္တ၌အသင်္ချေယံသင်္ချာဘွဲရှိတွေ့ရည်များပြားလာသောမာရတိနံမမင်းဤစသည်ပေါင်းကိုသဗ္ဗညုတရားဥသောလုံးစုံကိုအကုန်သိတတ်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဇေယောယထာပါရမီအဟုံးကြောင့်မြေဝသုံးတို့ဟီအောင်ကြီးကြီးအောင်မြင်တဲ့ကဲ့သို့တထာတို့အတုမေအကျွန်တို့အားမင်္ဂလံအောင်သင့်အောင်ကြောင်းမင်္ဂလာအောင်မြင်ခြင်းဖြာဖြာသည်ဇေယတုမௌချမသွေအောင်မြင်ပါစေတည်းဘုရောမြတ်စွာဘုရားသခင်ကိုရောမြတ်ကြီးသည်ဒေဝဗုဒ္ဓကိလေသင်္စဒေဝဗုဒ္ဓမံကိလေသာမံ၎င်းခန္ဓာမစ္စုပိသင်္ခါရခန္ဓာမံမစ္စုမံအဘိသင်္ခာရမန္တို့ကို၎င်းဤတိသောပင်စမာရံငါးပါးသောမံပေါင်းကိုဇီနောအောင်တော်မူခဲ့လေပြီတန်တတတို့မံငါးပါးကိုအောင်မြင်တော်မူသောမြတ်စွာဘုရား၏တေဇသံအောင်မြင်တော်မူသောတကုတေဇောအနုဘောကြောင့်မေယုံကြည်စွာဖြင့်ဂါထာတော်ကိုရွတ်ဆိုခြင်းပြုလို့အကျွန်တို့အားဇေယမင်္ဂလံအောင်ခြင်းမင်္ဂလာအောင်မြင်ခြင်းဖြာဖြာတို့သည်ဘဝတုဘဝန္တုစင်စက်မသွေဖြစ်ပါစေတည်း